သမောရာရေးဆရာတော်ရှင်ညာနာရေးသားတဲ့ဖျားဘူးလမ်းပြကျမ်းစာအုပ်အပိုင်းနှစ်မျက်စိလည်နေတဲ့လူတွေကမ္ဘာလောကရှိလူတိုင်းမျက်စိလည်နေကြတယ်မျက်စိမလည်သူရဲ့လို့မရှိဘူးဗုဒ္ဓဘာသာဝင်ဂိုင်းအသီးသီးဖြစ်တဲ့ထေရဝါဒဂိုင်းမဟာယာနဂိုင်းဝဇီယာယာနဂိုင်းတန္ဒရာယာနဂိုင်းမန္ဒရာယာနဂိုင်းအဆက်ဆက်အလုံးဂိုင်းတွေမှာပါဝင်နေကြသူအလုံးဟာလည်းမျက်စိလည်နေကြတယ်ဗုဒ္ဓဘာသာဝင်အလုံးဟာဗုဒ္ဓဘုရားကိုအားပြုနေကြသူတွေကြီးဖြစ်တယ်ဗုဒ္ဓဘုရားကလည်းအားပြုကြသူတွေကိုလုံးဝမျက်စိလည်ပျောက်ဖို့တိတိကျကျထင်ထင်ရှားရှားညွှန်ပြခဲ့သူဖြစ်တယ်ဒါပေမဲ့မျက်စိလည်ပျောက်သူလို့ဗုဒ္ဓဘာသာဝင်ထဲမှာတဦးတယောက်မှမတွေ့ရဘူးစာရေးသူလည်းဗုဒ္ဓအာဟုသူဆိုတော့အဲ့ဒီသူတွေမျက်စိလည်ပျောက်အောင်ဆောင်ရွက်ဖို့တာဝန်ရှိတယ်လို့သိနေတာကြောင့်ဒီစာကိုရေးလိုက်တာပဲမျက်စိလည်တာကတော့လူအတွက်အဆိုးအဝါဆုံးအရာပဲမျက်စိလည်တာဟာသိစရာအသိမရှိတော့သူအတွက်သိစရာအသိမရှိတော့သူ့အတွက်သူသိခြင်းအသိကို့အတွက်လည်းကို့သိခြင်းအသိဖြစ်ပြီးကို့သိတာနဲ့ကို့လုပ်ကြတာပဲဗုဒ္ဓဘုရားကလည်းလွန်ခဲ့တာနှစ်တွေကတိတ်ကြသွားပြီဒီတော့သူတို့ရဲ့အာဟုသူကိုမြင်အောင်ကြည်နိုင်တဲ့အဖြစ်မရှိတော့ဘူးကြည်တယ်ဆိုပေမဲ့မျက်စိလည်းမပြောက်သူကဗုဒ္ဓဘုရားကိုအမျိုးမျိုးကြည်ကြတာပဲသူတို့ကြည်လို့သူတို့မြင်တဲ့ဗုဒ္ဓဘုရားကိုသူတို့ဘာသာဂိုင်းဝင်တွေကိုတင်ကြတာပဲသူတို့တင်ကြတဲ့ဗုဒ္ဓဘုရားရဲ့အဖြစ်ကဗုဒ္ဓဘုရားပြောတဲ့ဗုဒ္ဓဘုရားရဲ့အဖြစ်မဟုတ်ဘူးမျက်စိလည်နေသူတွေကတွေ့တဲ့ဗုဒ္ဓဘုရားကအစ်စ်မှန်ဗုဒ္ဓဘုရားမဟုတ်တော့ပဲဂိုင်းကတင်ပေးတဲ့အဲ့ဒီဗုဒ္ဓဘုရားကိုပဲအစ်စ်အမှန်ထင်ပြီးအာပြုနေကြတယ်စွန်းတော်တွေနေ့စဉ်ပေးကပ်နေတာတွေပန်းတော်တွေနေတိုင်းပြုနေတာတွေမိတွေရေချမ်းတွေပူဇော်နေတာတွေပြုလုပ်ပြီးချင်းကပ်သူအဖြစ်ရောက်အောင်နေ့စဉ်သူတို့သိတဲ့ဗုဒ္ဓဘုရားကိုရှိခိုးနေကြတာပဲအဲ့ဒါတွေကလည်းသူတို့ကိုမျက်စိကိုလေစီတဲ့တကယ်အစ်စ်မှန်ဗုဒ္ဓဘုရားကိုမသိဘဲနဲ့ဗုဒ္ဓဘုရားရဲ့အဆုံးအမကိုရယူချင့်ကပ်နိုင်ပါမလားအစ်စ်အမှန်ဗုဒ္ဓဘုရားရဲ့အဆုံးအမကိုမရတဲ့အတွက်ဗုဒ္ဓဘာသာဝင်အချင်းချင်းဖြစ်နေပေမဲ့လည်းတကိုင်းနဲ့တကိုင်းလည်းမပေါင်းသင်းနိုင်တော့ဘူးလူမျိုးတစ်မျိုးနဲ့တစ်မျိုးလဲကင်းကွာနိုင်ငံတစ်ခုနဲ့တစ်ခုလဲတိုက်ခိုက်မြို့ရွာတစ်ခုနဲ့တစ်ခုလဲစိမ်းကားတည်ကျွမ်းသူအချင်းချင်းလဲရန်ဖြစ်မိသားစုအတွင်းမှာတောင်တင့်မြတ်အောင်မမီနိုင်ဒီတော့အာလုံးဆင်းရဲကြရတယ်ဒီလိုဖြစ်နေတော့သူတို့ရဲ့အကိုးဝယ်ခံဗုဒ္ဓဘုရားဟာလည်းအကဲ့ရဲ့ခံအဖြစ်ကမလွတ်နိုင်တော့ဘူးပေါ့ဘုရားကိုမသိတာကမူလအကြောင်းရင်းဒီလိုအဖြစ်တွေရဲ့အကြောင်းဟာပထမဆုံးကတော့ဗုဒ္ဓဘုရားကိုမသိလို့ပဲဗုဒ္ဓဘုရားမသိတာကဟာဗုဒ္ဓဘုရားမဟုတ်တာကိုဗုဒ္ဓဘုရားလို့အတိမှားနေလို့ပဲဒီလိုအတိမှားတာဟာဗုဒ္ဓဘုရားညွန်ပြချက်ကိုအလေးမထားအရေးတယူမလုပ်ပဲဗုဒ္ဓဘုရားရဲ့ဒေသနာမဟုတ်တဲ့ဒေသနာပြုချက်တွေကိုအလေးထားနေလို့ပဲဒေသနာမဟုတ်တာကိုဒေသနာလုပ်တာဟာဗုဒ္ဓဘုရားကိုပျောက်ပြက်အောင်လုပ်တာပဲဒီဒေသနာတွေကမျက်စိလဲတာကိုမျက်စိလဲမှန်းအောင်မသိတော့တဲ့အဖြစ်ရောက်အောင်ညွှန်ပြတဲ့ဒေသနာတွေဖြစ်နေလို့ပဲဒီတော့လဲမျက်စိလဲပျောက်ဖို့ဆိုတာမျက်စိလဲမှန်းမသိတဲ့ညွှန်ပြချက်ကသူ့လှုပ်ရှားတာအမှန်ပဲလို့သိနေပြီးမျက်စိလဲပျောက်ဖို့ညွှန်ပြတဲ့ဗုဒ္ဓဘုရားရဲ့ဒေသနာကိုကြော်လွန်တာဖြစ်တာပဲဒီတော့ဗုဒ္ဓဘုရားရဲ့ညွှန်ပြချက်ဟာတိတ်သုံးစရာမလိုတော့ပဲဗုဒ္ဓဘုရားဖြစ်တဲ့ကိုယ်ဆရာရဲ့ညွန်ပြချက်ကိုမျက်စိလည်းပျောက်ဖို့အတွက်အသုံးမချပဲရွတ်ဖက်စရာမန်တန်ဖြစ်ပူဇော်နေတာလောက်သာပြုကြတော့တာပဲဒီတော့သူတို့ရဲ့ဆရာဗုဒ္ဓဘုရားရဲ့ဒေသနာကိုဘာမှအသုံးမချတတ်ကြတော့ပဲပူဇော်ဖို့အတွက်သာအသုံးချနေကြတော့တာပေါ့ဒါကြောင့်လူလောကအေးချမ်းမှုပြက်တဲ့မျက်စိလည်းတွေကထွက်ပေါက်မတွေ့တော့တာပေါ့ဒီဖြစ်ဟာအလွန်ဆိုးဝါးတဲ့အဖြစ်ပဲဒီဖြစ်ကိုမရှောင်ကျဉ်နိုင်ကြရင်ဒီလူလောကဟာဘယ်တော့မှငြိမ်းချမ်းတဲ့အဖြစ်မရောက်နိုင်တဲ့လောကပြတ်တဲ့လောကီပဲဒီကနေ့အထိဗုဒ္ဓဘုရားရဲ့ဒေသနာဖြစ်တဲ့ညွှန်ပြချက်စကားတွေကအကွက်ပေါင်း 9,000 ဝန်းကျင်အထိရှိနေသေးတာပဲတခုတလေရန်ရွက်ချွေရင်းတာရှိကောင်းရှိနိုင်ပေမဲ့ဒီဒေသနာချင်းချင်းတ
这可能得苦你多啊，拍些拍摄录像来拿的。第六别的哈，不打拍时间的，不打拍没事的闹，那里也假的。第二种别这对个，沙龙片没事的。第二时间，第二有，第二时有，第二个背呢，那里也有拍哪个呀？哪数着？月亮像那种拍麻烦的。第六面啊，我们拍吧。大家不打拍舞，毕竟都得的那舞技啊嘛的，都得的那那累的不打拍也蹲下，不打拍什么好的得差呗。第六没拍嘛，不打拍舞都请个家都那个对家嘛呗。不打拍现在对不打拍晓得两单小奶嘛不？第六小比输赢也是来表嘛得差的。也是来的说啦，过么地的过么每个人不话的呢，过地比南撇的不话的，过地嘛太短身上比六家呀个天南六大呗。第六六度个嘞，不打偏阿五，亲个度面么个，这个把龙眼白把他的阿五撇撇，亲个度阿龙第六来家度的几百包。可怜说耶，说那高寒南不话呗，伊斯兰的印度的地带没，第八大问么好度的个。都是天啊，都是老大的。把咱每日公园那堆一大堆来扒拉过，这里头过江不过老家都几呗，过年前不说啦，过么江尾么撇铺路地家啦呗。太阳年三月的热的，我这边牛边这里大嘛，这里么地大的，些树子么树大呗，我这边细些啊，我这边地家看有多。不打皮阿五，亲个比太阳地前都热个。不打皮阿五，没得卡。南无阿皮得路，都没标布，没皮布路嘞，都没标布。得抽皮，得抽没皮路嘞，都没标布。皮打嘞么好，没皮打嘞么好路嘞，都没标布。阿里个多啥呢？没多啥，路得得嘞，都没标布。第六季阿西嘞嘞没标布，没西布嘞没标布。收息的嘞么标不，收么息不落嘞么标不收嘞，别说你们别接队伍，别追呀没。撇大么撇大里个，路么地嘞呀里呗，啊得出大么出大嘞，路么地嘞呀呗，路细大么细大，收息大么细大里嘞，路么地嘞呀里，撇路么地嘞呀里撇别没。路里个追啥家罗，细嘞路地嘞追撇多啊撇，么细不落地嘞追撇多啊撇。过对撇大单，过标了，过标了，用起来对呀，过脑来，过脑来你咋啦的？哪位个？哎，对对脑没来意，撇大嘞标子也不好，没撇大嘞标子也不好，细大没细大嘞标子也不好多不。路里呢呢，标看呀子也不好，哪位个标的输赢？慢干嘞，面嘞标也不好给，慢嘞面嘞标嘞没啥得体呗。没啥地地的就是呀，那你没啥地地是哪样？妈的，最撇的没啥地地个，都连么比都面的面妈我问啥妈的？问啥哪里报多少人？都过完地的，啊地撇的啊被人报妈的，哎啦阿妈为啥呗？那你阿妈为啥做啦？阿为啥吧呗？那你阿为啥哈？没啥的妈哩呗？没啥的马里片人，都对的嘛，努力的没啥的里片马呗。哎你努力了个，哎你下午六千岁他叫你的，没啥娃也嘛片马呗。哎那片人马原来古人面呐，现在你木没啥阿西话片马呗。哎那片人马原来表叔表老母，没啥娃啥，没啥干嘛那片马呗。哎那里片人，哎你。阿妈轮住母的，我对着你的没啥等个把片麻呗。阿里路没啥等个把片人，马云的面撇的没啥得体片麻呗。地撇对呀，没啥南昌不离不拉的呗。没啥撇的不离不拉南昌啊，路米维亚没不离不拉么好，路么米维亚没不离不拉南昌呗。把这双腰打裂住了，路地的路地的哈么好路呗。路没地了，我都怕他都路被包要地面那张地马坡要打破，地马坡要人路地面也是冒大呗。地路冒人路只要你呢，路木是三亚嘛，漂漂满满没少奶咯，泡泡边边少人和路多米地路带米撇的，哎，路撇人人的路米亚咯呗，木人三亚咯嘞。
အမှုလုပ်ရင်လူအဖွဲ့အစည်းရဲ့စီမင်းဖြတ်သူကိုလူအဖွဲ့အစည်းမှကာလတစ်ခုဖြစ်စေကာလအလုံးဖြစ်စေခွဲထားတာလုပ်တဲ့အဖြစ်ခံရတာပဲဒီလိုဟာဘယ်လိုလွတ်လပ်ငြိမ်းချမ်းတော့မလဲဒါကြောင့်ဗုဒ္ဓဘုရားကလူမသိတဲ့အဲ့ဒီအချက်၁၀ချက်ကိုမပြောဘူးလို့ပြောတာပဲဒီလိုမပြောလို့ပြောစရာမဟုတ်တာကိုရှုတဲ့အယူဗုဒ္ဓဘုရားကရှုသူမဟုတ်ကြောင်းပြောခဲ့တာပဲဗုဒ္ဓဘုရားယူတဲ့ကံမ
အဲ့ဒီအမှုနဲ့ဆက်တဲ့အဖြစ်နဲ့အဲ့ဒီအမှုကလွတ်လပ်တဲ့အဖြစ်အချက်၄ချက်ကိုယူပြတာပဲအဲ့ဒီအချက်၄ချက်ကအတိရတာရဲ့အပြစ်ရကြောင်းရဲ့အပြစ်လွတ်တာရဲ့အပြစ်လွတ်ကြောင်းရဲ့ဒီအချက်၄ချက်ကိုမျက်စိလည်နေသူတွေကတိကြတဲ့အပြစ်တွေမဟုတ်ပဲမျက်စိလည်လွတ်နေတဲ့သူတွေမှတိနိုင်တဲ့အပြစ်တွေပဲဒါကိုပြောတဲ့အတိကိုပြောတဲ့သူပဲ ဒီတော့ဗုဒ္ဓဒေသနာတွေကမျက်စိလည်စေတဲ့အတိတွေမဟုတ်ပဲမျက်မှောက်နဲ့မမှားမယွင်းတဲ့အတိတွေပဲအဲ့ဒီအတိရဲ့အခေါ်ဟာကံမဝါရပဲကံတွေလည်ပတ်တာဟာဒုက္ခပဲကံတွေလည်ပတ်မှုမရှိတာဟာဒုက္ခငြိမ်းတာပဲကံတွေလည်ပတ်တယ်ဆိုတာကကိလေသာကြောင့်ကံဖြစ်ကံကြောင့်ဝိပက်ဖြစ်ဝိပက်ကြောင့်တွေ့ရတဲ့အာယုံပေါ်မှာကိလေသာထအဲ့ဒီကိလေသာကြောင့်အမှုဖြစ်တဲ့ကံကိုလွန်ကျူး အဲ့ဒီလွန်ကျူးတာကလွန်ကျူးသူအဖြစ်ဝိပက်ဖြစ်ကမ္မဝါဒဟာဒီအချက်ပြောတာပဲဒီလည်ပတ်မှုကံတန်တရားဝတ္တုံးမှဖြစ်တာတွေဟာဖြစ်သူစီမှာလွတ်လပ်ငြိမ်းချမ်းမှုကင်းစေတာဖြစ်လို့ဒုက္ခတွေဖြစ်တာပဲဒီလည်ပတ်မှုတွေဟာဒုက္ခဖြစ်ကြောင်းတွေဖြစ်တာပေါ့အဲ့ဒီဒုက္ခဖြစ်ကြောင်းတွေဖြစ်တော့အဖြစ်ခံရတဲ့လူမှာဒုက္ခဖြစ်တာပဲ ဒုက္ခဆိုတာစိုးရိမ်တာကိုဆွေးတာငိုကြွေးတာဝမ်းနေတာဆင်းရဲတာတွေဖြစ်ခံရတာပဲအဲ့ဒါတွေကိုဒုက္ခမိုင်းလူတိုင်းသိတယ်ကံဝတ်တန်တရားတွေဟာဒုက္ခဖြစ်ကြောင်းတွေဖြစ်မှန်းလဲလူတိုင်းသိတယ်မျက်စိလည်နေတာကအဲ့ဒါမသိလို့မသိသူကိုညွန်ပြသူမရှိရင်လူတိုင်းမသိတာပဲဒါမသိတာဟာဒုက္ခဖြစ်ကြောင်းလည်းမသိဒုက္ခဖြစ်တာလည်းမသိဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်တာက သမှုတရာအရိယသစ္စာနဲ့ဒုက္ခအရိယသစ္စာပဲမျက်စိလည်နေတဲ့သူကိုပြောပြသူမရှိရင်ဒီဒုက္ခနဲ့ဒုက္ခဖြစ်ကြောင်းကိုဘယ်လို့မှမသိနိုင်ဘူးအရိယာနဲ့ပုထုရှင်မျက်စိမလဲရင်လူတိုင်းသိနိုင်တဲ့အမှန်ဖြစ်တဲ့အတွက်အရိယသစ္စာလို့ခေါ်ရတာပဲလူတိုင်းသိနိုင်တယ်ဆိုပေမဲ့မျက်စိလည်ပြီးမယိုးမသားဖြစ်နေတဲ့သူတွေမှာဒီအမှန်နှစ်ပါးကိုသိလို့မရဘူးအရိယာဆိုတာမျက်စိမလဲသူပဲ မျက်စိလဲတယ်ဆိုတာလူပေါ်မှာရှိနေတဲ့မဟုတ်တဲ့နောင်ဘဝနဲ့ဖြစ်တာမဖြစ်တာအတတ်နဲ့လူအတူလို့တခြားစီလို့သိတာလူဟာအရှိဟုံဟုံနဲ့အဆုံးရှိမရှိအတိတွေကိုတမျိုးမဟုတ်တမျိုးသိနေတဲ့သူတွေဖြစ်ရင်မျက်စိလဲအတိဖြစ်တဲ့သူပဲဒီသူဟာအဟုတ်မသိပဲနဲ့အဟုတ်သိတယ်လို့လုပ်နေတဲ့မယိုးသားတဲ့သူဖြစ်တာပဲဒီလူဟာအနာရိယလို့ခေါ်တဲ့ပုထုဇဉ်ပဲဒီသူတွေဟာအရိယာမဟုတ်တဲ့သူတွ
lo dukkha aman le ma ti dukkha phit chang aman le ma ti phit da bo dukkha phit chang aman ni lou yin dukkha phit de aman ni phit da bo dukkha phit de aman go ma ti yin dukkha phit chang aman le ma ti bu di lo ma ti tu ha lu si ma dukkha phit chang ni khana phit da lu ti da be dukkha phit chang aman go ma ti tu ga lo dukkha phit chang aman ni ya tu go phet ma phet nai yin tu go phet ma phet nai da mya kala dai phit ni da bu ma ti da be Dilu kala dain chini re dukha phit chang shi ni ye kala dain me lusi ma dukha phit ni ra gu mati nai na ve. Kan amu tuku lo do nga kan amu lo de abye khan ya re su ye era ga phit si re dukha phit da gu ti bhi me dukha phit chang nga lo bhi bhi me yamani ve abye gu piang. Abye ga yamani ve atha gu piang. Atha ga yamani ve amu lo da gu piang. Di dukha phit chang ye ching me bhi ta ra zha phit ni ra gu le mati. Erajang dukha ga le achei ma bia da reza pini ra wu ma di lo eri di zi ya wu amma a di lu ma khan yin nai jia ro wu. Lonju mu jang nao ta lonju mu tapie. Era ga le eri lu pipu dwe achei da chen ngu gwe ni le. Era wu bouda bia da ba re be po nai nge de. Si ga le bidu ma ma po nai pike de. Eri po je ga le bouda chinka duwe le miya si le aji ni lo ma po nai pike de.
dadang lunju mu kan tu ku luye, eri lunju kan tu ku we luriga tijar. Teloka longa eri lunju mu kan ku lunju ye, nama lunju ang abidan be soma jar. Dilo soma lule soma kaya dua, nama lunju mu mepi pulu mesim. Lunju mu tu ku pi, eri lunju mu ga pi si le lu pi ya tu si lau mati nain jarare. Erau mati lo eri lunju si mu pi deka.还有那个轮珠镇这片啊，楼道看样的轮珠家边那边，这里路那个看轮珠的哈，阿勇将白路天家边落了坡。第二，这里路阿勇庙内围墙上那些石塔人没撇撇，轮珠木个跟那坡路地家边的，第二对比那个么轮珠啊，轮珠镇这塔人没撇破，他是那呢阿勇庙古上家那边。如果阿勇我上亚了哈，生意都看得没有撇起来嘞。阿勇阿罗论酒店在他啊，没上月来嘛不？阿里路没上月来没没，如果阿罗阿里阿勇嘞对应论酒在他家了呗。论酒在他了没撇昂，他是那呢阿勇庙个维特维昂你家了呗。阿里路你亚了哈，所以部分我最是阿勇撇大波，阿拉都看为好啦。这里阿勇啊，路龙珠在他啊，没牛眼妹妹，路啊都是那都他那来骗来的，手里了，他来龙珠在没骗啊，谁个天天飘飘亚麻的路地家那呗？地嘞，但谁个都估计啊，没估啊，路人都一得羡慕不如没麻嘞，一得羡慕所以稍微你一段路路亚麻呗，路路比所以谁听他路来没亚乌？阿勇瑞呢？维昂尼路嘞没要乌，阿里路没要维呢？阿拉瑞上哪里？天哪里？路里耶？把那路路马嘞？路路路没要耶？路阿姆西的对啥子呀？别个亚马嘞？我是呀，你是呀，怎马子呀？别个亚马嘞？阿里路所以都没有米库尼姆啦？阿里路尼米库尼都米库看都啊，都路前的路路达没看亚别乌啦？阿勇苗苗里啊，四个他是哪路出啥的？阿里阿勇里有火啊上地啊上，火啊上地啊上呢？他为了轮住家那边，没轮住边内路不下无所谓，轮住家那边，顺便的下午顺便，顶白的下午顶白路到，阿勇马远轮住木撇的，干嘛干骨头撇撇，阿骨头撇撇，苗苗轮住木撇你家是哪边？修把轮珠木呢？阿有把轮珠木。这条路里个咯，阿里阿勇里有路，那些这些的亚瑞路地位，阿里阿勇里的威昂，阿勇偏没要地的，阿勇偏古要地的，这样的把握有地有几面墙，阿头他咯。阿里说的个修把干轮珠木不偏西拉呗？那这条路里个咯，阿里有地的说的古呗，阿里说的没有没偏昂，路哪木偏呗？谁顾谁偏几位？谁也心里的屁股低的漏没漏昂，漏钱谁的屁拉家的？哎，那里啊嘞？阿有把干部屁谁的轮住木里呗？第六没有干嘛？有把阿有把干部屁谁的谁他木里哈？慢干部谁的木后呗？人软屁谁木屁的？给你打谁的对呗？哎，你谁的对啊？干嘛有把阿有把轮住木干部屁的轮住木里有上月谁拉呗？第轮住的上月木里有白哈个一边，白哈个一角，白哈个轮了木一体，面里扎的面是内木里的。大约罗家有白细细的轮住木们，都够没地难扎不？轮住木个干的呀嘞！第轮住木里哈，八股边轮住边比多人好呗，阿古都轮住人嘞，轮住人没洗到边没白细的一片，真个啦呗！干嘛阿有嘛？孤独的轮住人嘞，轮住人没洗到边没？阿里轮住这些，路路也没路么好的，马远嘞路撇路，阿里路也就撇，马远都撇边讲个啦呗。修边洗的路地里让轮住人嘛？轮住边嘞看轮住人没洗到边没？轮住人也就撇，修边洗的路地里的撇，将来都讲个啦呗。小弟们是五六地里的，一路轮住人家嘞，轮住人没洗到被没，轮住人也就撇，一路小弟们洗到五六地里都撇到江岸了呗。
哎，路苗苗苗撇的，真爱多哈，真爱蛮那么地大物。啊，将来咯，哎，地里嘛，地下也有没事的，就没保留那家没。大家讲苗苗里，就苗苗里哈，路里地嘛，没听没啥撇你啦呗。地里撇的没，地里干也就苗苗里哈，干路都在嘛，撇真爱啦呗。大哥，不着偏个，比比哒哒，表表罗嘛，地家也啦呗。 大地嘛，啥都没事了，表达呗。咱们地人白路嘛，没事了，我们表达那呗。路那个，咱们地人，哎，地干的，住的哈，哎，路地皮嘛，地家干的，住的啦，皮家马路地家啦呗。地地啊，慢慢的，地把拉路，都嘛没地家务。没地家务，奶奶表扬我们。地皮嘛，我个地路好地也啦。 路个地也嘛个，路撇队伍，地路宝马撇的，地家也嘛的。地路个欧嘎达嘎的嘎，撇的嘎隔离呀，撇开呀，那个干嘛嘎的嘎，撇红路达嘎，隔住嘎的嘎，隔住嘎的嘎，撇阿门的呀个，欧嘎达嘎的嘎，路嘛把路路把就撇撇撇的。哎啦，所以路么地奶奶是路啦，也是人，哎啦么地啦啵。 阿里路来了，干我路个撇西来路，地拉咩西来地呗。地里头路个撇西来路，地拉咧咩西来啦呗。地里头干也就尾巴个撇西啦，撇地咩路个撇西啦，地拉咧咩西来啦呗。地里头撇西来尾巴个咧路路大个撇西来路，地拉个咧咩西来啦呗。地里头尾巴都哈路个路大个好开，地里头个干我路。 干我尾巴骨肉，尾巴个鸡肋大边肉，第六片里头的嘛，肉都肉不都扒肉嘞？那当然的呀，我这边个，哎，一地个，卤肉，那当然没事嘞，那当然不要了哈，没事嘞，没事嘞，一地，鸡肋大嘞，卤个肉大，干嘞，卤个肉大，尾巴嘞，卤个皮是大卤，第二哈，那当然地个，地地哈，没事嘞，表都也一地。 哎，你地股不咋偏个，天天下下别大个买卖，路嘛没得撇队伍，地里家人个也是来地里呗。但不咋偏是个，南塘也路薄，南塘用那么个为过来弄点小盆里，地里属于南塘我地西里路，南我地里股地里里家人里，地的路路地里家人里，西里股红红里家人里。 哎，路来你家那里，苗苗撇昂，看有么大他那里个，好多撇的，干表家姐，尾巴表家姐，地里头表家姐，那么的，那么看有哪一路撇的，哪么来哪家那呗？地路撇到龙珠那路的周里啊，南部娃娃撇大路，也是来有你家那呗？地路各都各的个，干嘛各的个，我家大家的个那个里啊里有，当要苗苗撇昂有家那呗？ 地罗干我撇西拉个，路个撇西拉么好撇，地里头个撇西拉路么地，地里头塌拉嘞路个塌西拉么好撇，尾巴个塌西拉路么地，尾巴撇嘞路个撇西拉么好撇，干个撇西拉路么地，路个撇西拉么好得干撇，尾巴撇，地里头撇对哈，都怕他都来把撇完你嘞路么好得撇对呗，哎啦，那搭撇对啵。 哎，你那大撇的路好得撇对哈，但我话路啥事嘞？得多话哩，得苦苦撇多话哩，路熟了。好大片表了，你路嘛得差事撇大波。好大个了，地东路得苦干得苦撇死嘞，路熟了，都还是半年一路压满嘞。干啊干嘛嘞？没一百，尾巴个撇死嘞，尾巴个嘞，尾巴嘛嘞，没一百，地里头撇死嘞。 地里头个来，地里头的没一百，干我变撇些嘞。地东路白的姑姑嘛，也难路嘞。点嘞，点嘞是俺来你那呗。哎，你路来你嘞撇个，路么好得那大来半亩地撇你了。过个干猪笼那屋，干猪笼看伢子啊，东边来看伢子啊，说了，陈大妈啦，新爷妈啦。 一拉马嘞，阿古都干嘛？东边看亚拉啦，干嘛古都干偏远哦？都罗阿古米库看都偏嘞东边马嘞，阿米库看都哈米库都一撮文坛亚拉里偏马嘞，书包干阿如果偏西。
ยูบากูกูกังอะไรลูเช่นเช่นลูอดีตเนี่ยเสียสันลูยาบาดอมลาอดีตลูส่วนยังอดีตตัวเรียกตัวเปลี่ยนจะไม่ยาดีลูลาอายุบากังอะไรกูกูกูรังกูลูมติดตัวเพื่อเอร่ากาเลกูกูกะกูกูกูก้ามันเนี่ยตัวเปลี่ยนขยันบ้างนะก้ามันเนี่ยตัวเปลี่ยนมุลุนนัยบาดอมลาแกลิมยูอาลูมุเสียสันยูพักเปลี่ยนมุพิสิราเบลูฮากูฮากูนิลูมยาม ตุ้มยาหูเลยมีขวยาเลยกูเลยตุ้มยาก็มีขวยาเลยไอ้ร้านลูร้านเนี่ยแต่เสียงบุเลวเว้ยแต่ตุ้มมันไม่ยาเองกูแต่เสียงบุไม่เลวกูเลยตุ้มมันไม่ใจเองแต่เสียงบุไม่เลวเว้ยลูกพี่ไม่ชิลอร่าฮะพี่สีร่าเว้ยแกนุยาลูกพี่สีสีไหนเนี่ยยาเว้ยเนี่ยตาเลยลูกพี่สีลูกอ่ะไอ้ที่พี่สีสีไหนเนี่ยยามิวมิวเลยอ่ะแต่มิวมันไม่จูหลุยกูเลิกด่าเลยตุ้มยาโต กูต้องนั่งเลยตุ้มยาลูกเช่นเช่นมีคนนี่จ้าราเว้ยไอ้ที่ลูกมีอาการมือบุพเพเนี่ยด้วยพี่สีด้าพี่เด็กพี่สีมือเลี้ยมิวเลยอ่ะเบ็ดมิวมันไม่จูหลงยามาเว้ยแต่มิวเนี่ยจูหลงยังไอ้ที่ลูกเลยกูเลิกด่ากูตุลุต้องไหนบ้างล่ะตุลุเลิกด่าเลยกูต้องยาบ้างล่ะตุ้มยาเลิกด่ามาต้องยาเองกูพาลูกไหนมาเลยกูพามันเลิกไหนตุ้มยาเลิกด่าเลยกูต้องลูกยาบ้างล่ะ กูเลิกด่าแต่มิวตุ้มยาเรื่องต้องจ่ายตุ้มยาเลิกด่าแต่มิวหูเล่กูต้องหนาเว้ยกูเลิกด่าเนี่ยตุ้มยาเลิกด่าเช่นเช่นเล่เล่บินนี่จ้าละฮะลุเช่นเช่นพ่อเอซีพิจารเว้ยไอ้ที่พ่อเอซีฮะมีอะไรลุพ่อเอซีเว้ยดีมีอะไรพ่อเอซีอูพิจารละฮะแกนลิมิวเรียแต่มิวได้ไหมแกนแต่มิวได้กูไอ้ที่ลุมีนายบูการ์โรนั่นลงด้วยเส้นเจนจีสีแดงตีมีนามาเว้ย อดีตมีใครอะไรยาฮะเลือดเวชีเลยยาเว้ยเลือดเวชีเลยยาไม่เข้าด่ากูตีมีเนื้อสุราเลยสีโลสีไหนนาเว้ยไอ้ร่างกายที่เขาตีด่าไม่เข้าเพลเลือดตีด่าเลือดตีเลยสุราตีด่าพี่เป๋ไม่ตีใครอะไรยาไม่ใช่เลยยาเว้ยไอ้ที่ตีอะไรไม่ใช่เลยตีลูกเปลี่ยนอะไรตีเว้ยไอ้ที่ตีใครอะไรยาฮะไอ้ที่ยาเย็นเนียโอกาสตัดพี่เด็กลูกมาบ้ามาเปลี่ยนเสียไม่ใช่เราเปลี่ยนเรา ลูกาเตบีป้ามาเปลี่ยนเสียไม่ใช่เลยลูกมาหกตัวเว้ยลูกมาหกตัวมาเป็นลูกพี่ตัวเองไอ้ที่มาชีเลสูเลยเงี้ยแต่ตัวเองตั้งแต่ตัวเองเป็นตาแต่ตัวเองตัวเล็กแต่ตัวเองนั่นแต่ตัวเองเป็นมาแต่ตัวเองฮะไม่ตีเลยตีไปเว้ยไอ้ร่างเรียกแกลิมิวอาพี่สีแกวิเบกี่เลยตาเล็บแบบพี่ทอมเนี่ยมุดแต่มิวพี่เด็ดตัดดีกับพี่สีเลยส่วนใหญ่พี่เด็ดแต่แทนมิวเลยเนี่ยแม่เลยเว้ย ลุงมันแม่แม่ลุงทีนี้อามาลุงสุราลุงเราไม่ตีจาราเว้ลุงสุราลุงมีก็มวยทาร์เรียลุงตีจาราเว้ไอ้เราไม่หกบงูเนี่ยเนี่ยตีไปอ่ะมวยก็จะคลีลีฮะลุงหกดีลุงพ่อสีเว้ไม่หกดีลุงเว้ถ้าจะตู้ตีจาราฮะลุงไม่ตีเว้ลุงมันแม่ลุงดูได้งานตีจาราเว้ลุงมันแม่สุราลุงมีเดียดูลุงสุราเว้ ไอ้ที่ลูกมันแม่เส้นเนี่ยวันจันทร์ยาวเด็กค่ะตุ้มมีใบส้มมารีมันยิ้มไปเว้ยเล็กขนาดดูพี่ลูกไอ้ที่ส้มมารีกันเลยลูกเพื่อสีเอซีเมนลูเลยกันพี่ลูกไอ้ที่คลีนี่เนี่ยไล่นานนี่รอเลยตัวไล่นานนี่อะไรฮะลูกเพื่อสีเอซีเมนลูเลยมันดีลูกเพื่อสีซีเมนเลยมันดีตุ้มมีใบเนี่ยนานจีบไล่นานนี่ดูพี่ลูกดาลูกเพื่อสีเนี่ยนี่ดูพี่เป๋เมย์ลูรำมันยาวดีเลยลูลูตีจาราเว้ย ลูกเนี่ยลูกเพื่อสีเอซีเมียนลูกเราลูกเดลูกสาวริตาลีกาเลยลูกเราลูกเป็นแม่ตุ้ดีเนี่ยลูกดามาเข้าไปตุ้มีบ้านเมียนาเนี่ยลูกดาพี่ลูกลูกเราไม่มีเอาดีดูลูกดาพี่อย่าร้าเว้ยแต่เนี่ยเสียเว้ยพอวันจันทร์ยาวเด็กค่ะตุ้มีบ้านพอวันจันทร์เนี่ยนี่ดามาเข้าตัวเว้ยกูตีเนี่ยกูนี่ดาพี่ลูกนี่บอกงานเลยลูกสีเมียนพี่เด็กสองยาร้านเนี่ยสองยามาหูปีสูเอาหนีลูกดูแลไม่เอาดูลูกพี่อย่าร้าเว้ย อ่ะแต่ตรงเรื่องนี้สิบีแม่ลูกพ่อสิ่งสองยามแม่สิ่งเอร่าวิวเขาพ่อพี่พี่ลองซาตัวซามุยซาซาวิลูนี่แม่สุยลูกสองเดียร์เลยสองเดียร์เซมิชิลูกสองเดียร์เลยแม่สองนี่เลยค่ะลูกพ่อสิ่งพี่เด็ดพี่ดีพี่ก้าตู้พ่อสิ่งอยู่พี่สิ่งสิ่งละพี่เด็ดด้วยดีดูลูกพี่ลูกนี่ก็ตีจาราเว้ยดีดีเลยก็ ลูกไม่พิจารณาพอบ้างนี่ละเว้ยลูกไม่พิจารณาลูกพิจารณาเนี่ยกูเห็นแล้วเห็นซะซะดูจากดีไหมลูกเพื่อนสิเนี่ยลูกเพื่อนสิวตีไป
路边是也是面无来拿路撇大呗，哎，那里么好也路么撇对不熟啦，地边这对个树难捏大呗。路下都阿没个，没看呀有那路撇大么好拍，路边是嘞地嘛，路边是西面嘞来拿嘛，路撇大有天下是大呗。哎，你一地里么上面么上面你也路么好多啦嘞天下大呗，干那么。 路边是西面，上边阿里个干瑞呗。路边是西面，上边阿里个路庙里、路上边阿里有上哪里呗？干瑞苏拉乌路里地家屋，阿木撇大瑞表大呗，阿木撇干路路呗，阿木撇路边是个阿撇北大呗。路边是个阿撇北的苏拉，路边是个阿撇北南都撇，路边是个路边是有奥丘昆亚的苏亚路。 电塔家那边，阿里独立个木楼独户，这个木庙楼也特别白那边。阿木庙的树啦，干庙那边，阿里独立阿龙阿罗干阿龙屋送往地家对面木后，干阿龙屋地独家罗菩萨皮阿的八位寺。路边是阿罗干阿龙屋送往木地边，阿古都干庙庙楼边庙楼独户，龙珠的木楼地家罗那边。 刚刚叔叔龙珠也木庙，干嘛古多干老多个木楼带路地图啦，奶奶里边写的。九八古多干，阿九八古多干，老多个，所有的木木好路，讲的木也撇大白路，撇大路的地价的，阿木撇大瑞个，干嘛古多干撇撇，九八阿九八古多干瑞撇撇，龙珠啦瑞呗。巴里路为这个嘛，给里大瑞路表扬嘛啵。 你这个嘛，就来轮轮就就漏哒，漏漏也没漏么好大个，漏大哈，轮轮就就漏大呗。伢大第年嘞，路牌是有撇死谁啦？撇路轮就来表扬啦。干娘的木里啊，把酒撇死的来，就说路牌是有第年伢大谁来的啦？老爷泡撇撇死难，得死谁难的啦？第六季啊嘛。 阿古多干阿木达，阿里阿古多老爷尾巴撇死啦，唔好拍。干嘛古多干？有把阿有把古多干瑞个嘞？阿里干老多爷尾巴对撇死咋啦呗？阿里路撇咋嘞？被尾巴个撇撇，都无撇咋嘞？龙珠木干撇死嘞？给你打尾，哦，阿有那对给你打变塌子啦呗？阿里给你打牛牛个嘞？干嘛阿古多给你打？干嘛古多给你打？ 有把阿有把古都给你打瑞呗，这个里打瑞个嘞，干嘛阿古都干，干嘛古都干，有把古都干，阿有把古都干，你撇死咋啦呗？哎啦，撇大瑞个，如果话也第二面的，你有的思虑撇的，上的呀，上的呀，上那上那么路难家罗啦呗？家长撇的说啦，路上的呀，那上的呀，么路难昂撇的呢？ 路上的啊，那上的啊，有地啊，表家人，过路道有土地，土路道有过油路呀啥的，过下来边啊的，土下来就啊的，土下来过路过边啊的，过下来都油子呀的，咱们也打啥的。路牌是不？咱打是不？这个，第六面打比偏里了哈，路牌是呗？路牌是也上的呀哈，打呗？路牌是也上的呀，打着。 过下没背呗，都下住嘞，过下了就多呗，都下没背呗，你嘞打算也没得呀不？不如没得呀啦，来说了乱住啦呗。过下过都白拿嘛不好呗，都老阿没背呗就应当乱拿啵。都下过了过住嘞，过下过没背也乱拿啵。哎，你乱住啦，我老大没撇大呗。哎，你没有，哎，人家他都没讲哪里的，没讲哪里的乱住啦撇大呗。 高那瑞苏拉个，古多木东庙路呗，干嘛古多说因古路路亚他嘞，古路阿古，古路阿内来来木路呗，都有困表路呗，都有困表路呗。第六路大嘞，都有撇水嘞，给你打个，都下个变白路亚人好拍，过下个过水台个，过下个撇喇嘛，底下几个撇喇嘛，面嘞撇水嘞白木路呗，大嘞么面打罗啦么撇不啦。 就把阿有把古多瑞嘞，路上的呀，上的呀，上的呀，路慢慢慢都撇进那瑞，撇昂，拢木嘞，乱住那瑞呗。哎，那瑞都拢你咯。
ตุลูจินาก็อัตเตชินอังสาวนีเจ้ามายิมฮู้ตัวเว่ตุพิจินาพิลูดาเลนลงจูราบาเว่ตุมาดีลงจูเจ้าตุลูดาเรวูสายาเวียเนียราเรมพิเศษเว่ตุมียาอูมีขุยอังลงจูราพิลูดาเลนลงจูราเว่ปอลงจูเจ้าก็เล็บนี่ดีลงจูเจ้าเล็บว่าลูมาลูพิกะมาจ้าสงสีบุลาตะคาลูดูตะคาจ้าสงนามฮู้เก ตะคู่ตะคาลุ่ยตะคู่คู่ตะคาลุ่ยตุ๊อติชินี่ตะเนี่ยไอ้หลุกก็เล่ปัดนี่มาเว้ยไอ้หลุกจ้าลุ๊ดูสู่เลยอโจวิบัติผิดไอ้หลุกอโจวิบัติก็ไอ้หนูอายุမျိုးတွေတွေ့တဲ့အခါလွန်ကျူးမှုကိုလှုပ်ချင်သိပ်ပြီးထအဲ့ဒီထတဲ့စိတ်ကလွန်ကျူးမှုတွေဖြစ်တယောက်ယောက်ကအဲ့ဒီဝိဘတ်ကထွက်ခွာသွားအောင်ဆွဲမထုတ်ရင်အမြဲလည်နေပါပဲအဲ့ဒီလိုလည်နေရတာကြီးကလွန်ကျူးမှုလို့ဆိုတဲ့အဖြစ်လ
ဒီကံကိုဖောက်ဖြတ်တဲ့သူဖြစ်တာပေါ့ဒီဖြစ်တွေဟာချမ်းသာတွေလားဆင်းရဲတွေလားမခွဲနိုင်စရာမဟုတ်တော့ပဲလွန်ကျူးမှုလက်ပတ်နေတဲ့တန်တရားဟာလူအဖွဲ့ကကြာဆုံးတဲ့ဆင်းရဲဒုက္ခဖြစ်တာပေါ့ဒုက္ခအရိယသစ္စာဆိုတာအဲ့ဒါပဲလူတန်တရားလေတာကဒုက္ခဖြစ်ကြောင်းပဲ ဒါကဘုဒ္ဓဘုရားပဲတည်ပြီးဘုဒ္ဓဘုရားကိုစီကတ်သူတွေကိုဘုဒ္ဓဘုရားကပြောခဲ့တာပဲအဲ့ဒါဟာဘုဒ္ဓဘုရားရဲ့ညွန့်ပြကျဲလို့ဆိုတဲ့ဒေသနာပါပဲအဲ့ဒါကိုတရားဖြစ်စေတာဖြစ်တဲ့အတွက်ဘုဒ္ဓတရားလို့ပြောရတာပဲဘုဒ္ဓဝီနည်းဟာတရားဒေသနာမဟုတ်ဒီနေရာမှာတစ်ခုပြောရမယ်ဘုဒ္ဓဘုရားကသူ့နောက်လိုက်တဲ့သူနဲ့အတူသူ့စီကရတဲ့တရားတွေကိုလူတွေစီကိုဖြန့်ဝေကြမယ
古变年七大片的。啊，古卡嘛，阿里变年七古，培养也得呀，用变节片地里家啦。都变年大古来哪家？都没变年大古来哪家？没路不路培养个烧白嘛，表个。都罗那木个尼玛，地变年七呢，不得比片说表嘞。这都古都古咋卡个么嘞？没大古片片人表个啦呗。为你变年木六十钱啊，表个嘞是卡呀。都没变年人，不都嘛没变年呀？都变年大古单啊，破新闻里个，不都嘛没跑变呀？那跑变呀，表他啦古单啊，阿龙啊，阿里大文就按没路表个啦呗。咱们没阿里为你屋的样子的那办理家嘞。都没现在闹热的呀，苗嘛为你跑偏的对呀咯。这样子的那屋跑偏的苗白路，怎么的都为个树为的没跑偏呀，屋路单个也是那对那呗。现在一喊那个娘子，伊拉都保不住了，单个乖家啦呗。阿里路乖咯，土地的路土建，土地的路土建，路家咯啦呗。阿里都看呢，都看这张屋，都得没有过的棚地皮，没有皮也皮够拿呗。